အားလုံးပဲမင်္ဂလာပါဒီနေ့မှာ Kia Sorento 2024 model လေးနဲ့မိတ်ဆက်ပေးချင်ပါတယ်ကျွန်တော်ဒီကားလေးကိုရွှေလုံးခေတ်ကားစီစံနာမှာလာရောက်ဝယ်ရရှိနိုင်ပါပြီဗျ Sorento က2024မှာ facelift ပြောင်းမယ်အတွင်းကအနှင်းငယ်ပြောင်းမယ်အလဲ6လမ်းပါသွားမယ်ထိုင်ကုန်3တန်းနဲ့လူလဲတော်တော်များများဆန့်တယ်အတွင်းကလည်းကြည်ကြည်ဝင်းရှိတယ်ကျွန်တော်ဒီ projector မီအစာ particle တောင်းလိုက်ပြီးဖြစ်သွားမယ် Kia ရဲ့ Tiger Nose Grey အလဲမှာ360ကင်မရာပါမယ် Sorento က2024မှာ Kia logo ပြောင်းပါတယ်CS ရန်ကုန်လိုင်စင်နဲ့ရမှာဖြစ်ပါတယ်ဗျရှေ့ဆိုနာ၄လုံးပါမယ် Face Event အနေနဲ့အလားစင်ပေးထားတာကိုမြင်တွေ့ရမှာဖြစ်ပါတယ်ကျွန်တော်ဒီအောက်ဘက်မှာ Fog Light မီတွေပါမယ် Engine Power ကလည်း 2.2 liter turbo check ဖြစ်တဲ့အတွက်ကြောင့်အဆွဲရုံးလည်းလွန်ကောင်းတယ် Diesel Engine စီစားလည်းတက်တာတယ် Smart Twin Engine က Diesel တန်ကိုတော်တော်လေး short ချပြီးတော့ Engine တန်တော်တော်လေးကိုငြိမ်ပါတယ် Insurance မှာဆိုရင်လည်း19 Insurance ကိုအသုံးပြုပေးထားတယ်အလွိုင်းကတော်တော်လေးကို sporty ဆန်တယ် Kia logo ပါပါတယ်လေမှာ side mirror မှာဆိုရင်လည်းဒီ360ကင်မရာတွေပါမယ်ကျွန်တော်အတွင်းကလေးဆက်ကြည့်အောင်ကျွန်တော်အတွင်းကအနက်ရောင်ဖြစ်ပါတယ်လေယာစီခုံနေဖြစ်မယ် first owner တလက်ကင်ဖြစ်ပါတယ်ဒီ first owner ကဒီ driver ခုံတစ်ခုံပဲအသုံးပြုထားတဲ့ကားဖြစ်ပါတယ်ကျွန်တော်ကျန်တဲ့ထိုင်ခုံတွေက plastic တောင်မခွာသေးပါဘူးအသစ်တိုင်းဒီပါတန်ပါတယ်အသစ်နာတော့မပြောက်သေးဘူးကျွန်တော်ဒီ9ကီလိုအမှတ်12000နဲ့ရမှာဖြစ်ပါတယ်စီမော်တာနှစ်ဖက်ပါမယ် Flash display နဲ့တော်တော်လေးမိုက်တယ်ဒီရှေ့မှာဆိုရင်လည်း Flash display HUD တွေပါမယ်ကျွန်တော်ဆက်လေးတစ်ချက်လို့ကြည့်ရအောင် Smart Key Poster ဆရာလည်းဘယ်ဘက်မှာဆိုရင်ကျွန်တော်ဒီ5 comment ပါမယ်ဘောလုံးအတူချက်ခလုတ်လေးပါမယ်ကျွန်တော်ညာဘက်မှာ cruise control အတူချက်ခလုတ်ပါမယ်ဒီအလေက instrument cluster ကို control လုပ်တဲ့ခလုတ်ပါမယ်ကျွန်တော် trade information နဲ့ကြည့်လို့ရမယ်ကျွန်တော်ဒီ tire pressure တွေစစ်လို့ရမယ် infotainment screen ကလည်း driver ဘက်ကို degree နည်းနည်းဆောင်းပေးထားတာကကျွန်တော်မြင်ကွင်းရှိခြင်းနဲ့မြင်တွေ့ရမှာဖြစ်ပါတယ် Apple CarPlay တွေ Android Auto တွေချိန်လို့ရမယ် ambient light တွေချိန်လို့ရပါတယ် climate control က test နဲ့ချိန်ရတယ်တော်တော်လေးမိုက်တယ် temperature တွေချိန်လို့ရတယ်ထိုင်ကုန်အပူအေးနှစ်ဖက်ပါပါတယ်ကျွန်တော်ဒီ box ထဲမှာဆိုရင်လည်း lightning port နှစ်ခုပါမယ် wireless charging ပါပါတယ်ဒီ material ပေါ်မှာကျွန်တော်ဒီ plastic အဖြူအောင်တွေကမခွာသေးပါဘူးလုံးဝအသက်တိုင်းနေပါရှိပါတယ်ဒီပေါ်မှာ marking တွေအစားမခွာသေးဘူး gear တန်အပြောက်ဖြစ်ပါတယ်ဒီပူတီးအစားကျွန်တော် plastic မခွာသေးပါဘူး cup holder နှလုံးပါမယ်ဒီ drive mode မှာဆိုရင်လည်း၄မျိုး normal eco sport ကျွန်တော်ဒီ smart ၄မျိုးပါတယ် terrain mode မှာ snow mud sun ဆိုပြီးကျွန်တော်ဒီ off road မောင်းတဲ့ mode တွေပါမယ် CRI heater ပါမယ် auto hold ပါမယ် down assist electronic parking brake parking sensor ပတ်လည်ကျွန်တော်360ကင်မရာတွေကြည့်လို့ရတယ် back eye view တွေကြည့်လို့ရတယ်ကျွန်တော်အနောက်မြင်ကွင်းတွေအစားပါတယ်ကျွန်တော် black out box ထဲမှာဆိုရင်လည်းပတ်စံအိတ်တွေပစ္စည်းတွေတော်တော်များထည့်လို့ရတယ် passenger ထိုင်ကုန်ဘေးမှာ seat motor ပါပါတယ်ကျွန်တော်ဒီပေါ်မှာဆိုရင်လည်းစာကြည့်မီတွေဖွင့်လို့ရတယ်ဒေါ်မီတွေဖွင့်ထားလို့ရတယ် sunroof တွေ sunshade တွေအစားဖွင့်လို့ရပါတယ် panorama sunroof ဖြစ်ပါတယ်ဗျone touch ပါပဲ auto ဖွင့်ပါတယ်ကျွန်တော်ပက်တဲ့ရှစ်တွေအစားပါပါတယ်ကျွန်တော် manual နဲ့မောင်းရမှာဆိုတော့လုံးဝကို sport mode ကို sport vibe ကိုပေးမှာပါဆရာလည်းဘယ်ဘက်အောက်မှာဆိုရင်နောက်ဘက်မော်တာပါမယ် traction launch shot စနစ်ကပါမယ်စီမံပေါ်ကြီးလူနှစ်ယောက်စာပါပါတယ်ကျွန်တော်ဒီမဆက်ခုံနေပါမယ်မန်ရှုံမန်ခေါက် side mirror adjust central lock power window all auto ဖြစ်ပါတယ်မန်အတင်ချ lock ပိတ်တယ်ပါမယ်ကျွန်တော်ဒီကောင်တွေကစ plastic မခွာသေးဘူး speaker တွေကစ 2 speaker ဖြစ်ပါတယ်နောက်ဘက်အခန်းလေးဆက်ကြည့်အောင်ကျွန်တော်ဒီအလဲမှာဆိုရင်ကျွဲရောက်ကုန်ပါမယ်ဒီအောက်ဘက်မှာ turbo socket တစ်ခုပါမယ်ဒီကြောအနောက်တွေမှာ lighting နဲ့ arden port တစ်ခုစီပါပါတယ်အနောက်ဘက် seat တာပါမယ်ကျွန်တော်အလဲ6လမ်းပါတဲ့အတွက်ကြောင့်အဝင်အထွက်တော်တော်လေးလွယ်ကူပါတယ်အနောက်ဘက်တက်ရိုးစီတာကလည်းကျွန်တော်ကလေးခုံမဟုတ်ပါဘူးလူကြီးခုံဖြစ်ပါတယ်အတွင်းကလည်းကြည်ကြည်ဝန်းရှိတယ်
ကျွန်တော် second row seater ရဲ့ cup holder တစ်လုံးစီပါမယ် seater ကျွန်တော်ရင်းလေးဘေးရင်းလေးတွေကစားပါပါတယ်ကျွန်တော် push speaker နဲ့ကျွန်တော်ထိလိုက်မြက်လည်းတော်တော်လေးမိုက်ပါတယ်ဒီ Sorento နောက်ဘက်ဆိုနာလေးလုံးပါမယ်ကျွန်တော် cargo speed လေးတစ်ချက်ကြည့်အောင်နောက်ဖုံးမတာနဲ့row seater ကိုခောက်လိုက်မယ်ဆိုရင်ကျွန်တော်ဒီတာ1000လောက်ဆန့်တယ်ဒီ second row seater ကိုထပ်ခောက်မယ်ဆိုရင်ကျွန်တော်ခလုတ်လေးနဲ့ one step ပဲသူ့လိုခောက်တယ်ကျွန်တော်ဒီအကုန်လုံးခောက်လိုက်မယ်ဆိုရင်လီတာ2000လေးဆန့်တယ်လို့သိရပါတယ်နောက်ဘက် brown aircon ဒီ air vent တွေပါမယ် AC ကျွန်တော်ဒီ aircon အတိုးချော်တွေပါချိန်လို့ရတယ်ခလုတ်တွေပါထားထားပေးတယ် lighting နဲ့ arden port တွေပါပါတယ် 12 socket တွေပါမယ်ကျွန်တော်ဒီအောက်ဘက်မှာဆိုရင်လည်းရင်းလေးတွေပါမယ်ကြိုက် dispander တွေကျွန်တော်ဒီ spare wheel တွေအကုန်ပါပါတယ်ကျွန်တော်ဖုန်းမော်တာဒီ auto all wheel ဖြစ်ပါတယ်ဒီကားလေးကိုစိတ်ဝင်စားပါကကျွန်တော် TikTok shop ပေါင်းပါဖြစ်ဖြစ်ဖုန်းနံပါတ်နဲ့ပဲဖြစ်ဖြစ်ဆက်သွယ်မြင်မြန်လို့ရပါတယ်ကားစီနှုန်းကိုဖုန်းဆက်လမ်းမေးပေးဖို့မြတ်တရက်ခံပါတယ်ခင်ဗျအားလုံးကျေးဇူးများတင်ပါတယ်